အားလုံးပဲလားများကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော် brother တော်များများအမေးများနေတဲ့အရင်တော့ထွက်ခဲ့တဲ့ FIFA 2016ဘောလုံးဂိမ်းကိုကျွန်တော်တို့ရဲ့ Android phone တွေပေါ်မှာဒီ FC25 တို့လို့ဒီ eFootball 25တို့လို့ပုံစံမျိုးဖြစ်အောင်ဘယ်လို file ထည့်ပြီးဆော့ရမလဲဆိုတဲ့နည်းလေးကိုညှောင်းပေးတော့မှာပဲဖြစ်ပါတယ်ကျွန်တော်ဒီလိုနည်းလေးတည်ထားမယ်ဆိုရင်တော့ဒီ FC25 ပုံစံမျိုးဆော့ကျင်တာပဲဖြစ်ဖြစ် eFootball 25ပုံစံမျိုးဆော့ကျင်တာပဲဖြစ်ဖြစ်ကိုကြိုက်တဲ့ဟာကို down ပြီးတော့ကျွန်တော်ဒီလိုနည်းလေးအတိုင်းပဲကျွန်တော်တို့ဆော့လို့ရမှာပဲဖြစ်ပါတယ်တခုတတိပေးချင်တာကတော့ကျွန်တော်တို့ Android version 50သမားတွေပေါ့နော်ကျွန်တော်စမ်းကြည့်ရတဲ့လောက်တော့ကျွန်တော် Android version 50 phone နေနဲ့ကျွန်တော်တို့ဆော့လို့အဆင်မပြေဘူးပေါ့နော် install တင်လို့တော့ရတယ်ကျွန်တော်တို့ game နဲ့ဝင်လိုက်တဲ့အချိန်မှာကျွန်တော်တို့ဘာကြောင့်မှန်းတော့မသိဘူးပေါ့နော် application နဲ့ပဲမကိုက်တာဖြစ်လောက်မယ်ဒီပြန်ပြီးတော့ထွက်တယ်ပေါ့နော်channel phone တွေကတော့ကျွန်တော်တို့ဆော့လို့အဆင်ပြေပါတယ်ကျွန်တော်ဒီဗီဒီယိုမှာတော့ဒီ Android version 11 phone နဲ့ဒီFIFA 2016ဘောလုံးဂိမ်းကို eFootball ပုံစံလောက်ထားတဲ့ game နဲ့ကျွန်တော်စမ်းပြမှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်လုံနည်းလေးကိုတစ်ဆင့်ချင်းကြည့်လိုက်အောင်ပါဗျပထမဆုံးပေါ့နော်ကျွန်တော် Telegram မှာတင်ပေးထားတဲ့ဒီFIFA 16ကိုကျွန်တော် eFootball 2025ပုံစံလောက်ထားတဲ့ game ကိုကျွန်တော်တောင်းမယ်ပေါ့နော်အဲ့မှာ APK ရယ် OVV ရယ်ကျွန်တော် data ရယ် file 3ခုတောင်းရမယ်ပေါ့နော်ပြီးတော့ဒီ password ဆိုတာလေးကိုလည်းကျွန်တော်တို့ copy တစ်ခါလေးယူခဲ့လိုက်ပေါ့နော် download ပြီးတော့ကျွန်တော်ဇာကြီးပါလေးကိုတွားမယ်ပေါ့နော်ဇာကြီးပါလေးကိုတွားပြီးတော့ကျွန်တော်တို့ download ဆိုတဲ့ folder ထဲမှာကျွန်တော်တို့ခုနက down ထားတဲ့3 file ရှိတယ်ပေါ့နော်အဲ့မှာကျွန်တော် APK ကိုအရင်ဆုံး insert zip ဖြည့်မယ်ပေါ့နော်APK ကိုတစ်ချက်နှိပ်ပြီးတော့ extract ရနဲ့ကျွန်တော် zip ဖြည့်လိုက်မယ်အဲ့မှာ zip ဖြည့်လိုက်ရင်ဒီ folder လေးရလာအဲ့ထဲဝင်လိုက်ရင်ဒီမှာ FIFA 24ဆိုတဲ့ပုံစံလေးနဲ့ပေါ့နော် logo လေးနဲ့အဲ့ကောင်ကိုကျွန်တော် install လုပ်လိုက်မယ်Okay ကျွန်တော်ဒါ install လုပ်လို့ပြီးသွားပြီဆိုရင်เนาะဒီအောက်ကဒုတိယ file ကိုကျွန်တော်တို့ဒုတိယ file ရတော့ data file ပေါ့เนาะ data file ကိုကျွန်တော်တို့ zip ဖြည့်ပြီးတော့တခါတည်း Android data တွေကိုတန်းထည့်မယ်ပေါ့เนาะကျွန်တော်ပြမယ်တစ်ချက်နှိပ်လိုက်မယ်ပြီးတော့ဒီ extract here နဲ့မဖြည့်ဘဲနဲ့ဒီ EHDR-CT ဆိုရယ် extract ဆိုတာနဲ့ဖြည့်မယ်ပေါ့เนาะအဲ့ဒါကိုတစ်ချက်နှိပ်မယ်နှိပ်ပြီးတော့ရင်ကျွန်တော် folder လေးရွေးရမယ်ပေါ့เนาะ folder လေးကကျွန်တော်တို့ဒီအပေါ်ဟာလေးကိုတစ်ချက်နှိပ် device storage ထဲကိုသွား Android ထဲကိုသွားပြီးတော့ data ထဲကိုသွားမယ်ပေါ့เนาะပြီးတော့ဒါလေးနဲ့ကျွန်တော်တို့ pass ချလိုက်မယ်ပေါ့เนาะသူက password တောင်းတယ်ပေါ့နော် password တောင်းတယ်ဆိုရင်ကျွန်တော်တို့ password ကိုခုနကယူလာတဲ့ဟာလေးကိုရိုက်ထည့်လိုက်မယ်ပေါ့နော်ပြီးရင် okay ကိုနှိပ်လိုက်မယ်ဒါကတော့သူဟိုဟာလုံနေတယ်ပေါ့နော် file ရွှေ့နေတယ် okay ဒါဆိုရင်တော့သူ successfully ဖြစ်သွားပြီဆိုရင်တော့ဒီမှာရောက်လာပြီပေါ့နော် folder လေးရောက်လာပြီဆိုရင်ကျွန်တော် data folder ထည့်ပြီးသွားပြီဆိုတော့ဒုတိယဟာပြီးသွားပြီပေါ့နော်ဒီတတိယဟာ OV file ပေါ့နော် OV file ကိုလည်းဒီတိုင်းပဲကျွန်တော်တို့တစ်ချက်နှိပ်ပြီး EHDR-CT ဆိုတဲ့ဟာနဲ့ကျွန်တော်သွားလိုက်မယ်သွားပြီးတော့ဒီ download ဆိုတဲ့ folder တွေကdevice storage ဆိုတဲ့ဟာလေးကိုသွားမယ်ပေါ့နော်ပြီးတော့ Android ပြီးတော့ OVV ပေါ့နော်အဲ့မှာကျွန်တော်တို့ဒါလေးနဲ့ pass ချလိုက်မယ်ပေါ့နော်ကြံတဲ့ကျွန်တော်တို့ဘယ်ကိုဆော့ခြင်းနဲ့ဘယ် FIFA 60မှု game ကိုမဆိုပေါ့နော်ဒီနည်းလေးတိုင်းပဲကျွန်တော်တို့file ထည့်ပြီးတော့ဆော့လို့ရတယ်ပေါ့နော်သူတို့က data OVV ဆိုပြီးလာတာပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့က folder လေးကဒီတိုင်းလေးဖြစ်နေတယ်ဆိုရင်ကျွန်တော်တို့အထက်က folder လေးကိုပဲယူမယ်ပေါ့နော်ဒီအထက် folder လေးကို CUD cat နဲ့ယူလိုက်မယ်ပြီးတော့နောက်တစ်ချက်စုပ်ပြီးတော့ဒါဒီနားလေးမှာချလိုက်မယ်ပေါ့နော်ဒါဆိုရင်တော့ကျွန်တော် OVV တဲကိုလည်းကျွန်တော်တို့ဒီ FIFA 60ရဲ့ OVV file ထည့်ပြီးသွားပြီပေါ့နော် data လည်းထည့်ပြီးသွားပြီ OVV လည်းထည့်ပြီးသွားပြီကျွန်တော်တို့အကုန်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီ game ထဲကိုဝင်လို့ရပြီပေါ့နော်game ထဲဝင်ပြီးရင်သူကတန်းမရဘူးเนาะကျွန်တော် internet ဖွင့်ရတယ်ပေါ့နော် internet ဖွင့်ပြီးတော့သူအထက်မှာ in game ထဲမှာနည်းနည်း download ဆွဲသေးတယ်ပေါ့နော်ကျွန်တော် game ထဲကိုဝင်ပြမယ်သူ game ထဲမှာအခုလိုကျွန်တော်တို့ download ဆွဲတယ်ပေါ့နော် download ဆွဲတာပြည့်ပြီးပြီဆိုမှကျွန်တော်တို့ဆော့လို့ရမယ်ပေါ့နော်ကျွန်တော်ကတော့ဒီ download ဆွဲတာကိုကြော်လိုက်မယ်ပေါ့နော်ဒီမှာကတော့ကျွန်တော်တို့ internet ဖွင့်ထားဖို့လိုတယ်ပေါ့နော်download ဆွဲလို့ပြီးပြီဆိုရင်တော့ကျွန်တော်တို့အခုလိုလေးကျွန်တော်တို့ဝင်လို့ရသွားပြီပေါ့နော်အကုန်လုံးပြီးသွားပြီဆိုရင်တော့ကျွန်တော်တို့အခုလိုလေးဖြစ်ပေါ်လာမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဆော့လို့ရတယ်ပေါ့နော်ကျွန်တော်ရှေ့ကလုံးပြသွားသလိုမျိုးတစ်ဆင့်ချင်းလှုပ်သွားမယ်ဆိုရင်တော့တေချာပေါက်ဆော့လို့ရမှာပဲဖြစ်ပါတယ်အားလုံးပဲနားလည်ကြမယ်လို့မျှော်လင့်ပါတယ်နားမလည်တာပဲဖြစ်ဖြစ်မရှင်းတာပဲဖြစ်ရှိခဲ့ရင်ကျွန်တော်ရဲ့ comment မှာရေးရလို့ရပါတယ်ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုလေးမှာပြန်လည်ဆုံတွေ့ကြတာပေါ့